ဒီနေ့အားလုံးကိုဒါတချင်းလေးတွေလွှင့်ပေးဖို့လည်းပြောရင်းနဲ့နောက်ထပ်သတင်းကောင်းလေးတစ်ခုကိုလည်းပြပြပေးချင်တာပါ။ဒါကတော့ဒီပုံမှန်ပြပြပေးဖြစ်တယ်ပေါ့နော်။အဲတင်းပြောပြရဲ့အခါမှာလည်းအားလုံးကစိတ်ဝင်စားကြရတယ်။ဒါတော့ MPT V2B ပလန်နဲ့ပတ်သက်ပြီးတော့ပါ။ MPT V2B ပလန်ကိုဒီ3ပြီးရဲ့နောက်မှာဒီမှာဘာအခက်ခဲတွေကျင်းလို့သွားလဲဆိုတော့အရင်အဆိုရင်ဖုန်းပြောရင်ဖုန်းပြောနေရင်ဖုန်းကျသွားတာတွေဖုန်းကျသွားလို့ရှိရင်ဖုန်းပြထပ်ဖို့ထုတ်ဝယ်ဖို့အတွက်ပေါ့နော်ကိုကအားတဲ့ချိန်ရှိတယ်မအားတဲ့ချိန်ရှိတယ်မအားတာတွေအခုလိုမိုးလဲဆိုရင်မိုးရဒီမိုးတွေရွာနေတဲ့အချိန်မှာသွားပြီးတော့ပြန်ထွက်ပြီးတော့ဖုန်းဝယ်ဖို့ဆိုရင်လည်းခက်ခဲတယ်ရှိတယ်အဲအဲ့လိုဆိုထပ်ဝယ်ခြင်းဘောပေါ့နော်ပြီးလို့ရှိရင် internet ဆိုလည်းအဲ့လိုပဲအဲသူတို့ရန်ကုန်မှာ wifi ရတော့ရတယ်ဒါပေမဲ့မီးပြတ်သွားတဲ့အချိန်လေး wifi နိုင်ကြတဲ့အချိန်လေးဒီလိုအချိန်လေးဆိုရင်သုံးရတာအဆင်မပြေဘူးအဲဒါဆိုရင်ကိုယ့်ရဲ့ဒီ line ကနေသုံးတဲ့ခါကျတော့ဘေးတွေရမ်းစားတယ်အဲ့တော့အဆင်မပြေဘူးအခုဆိုရင် NTT V2B ပလန်ကိုဒီရယူပြီးရတော့မှဖုန်းပြောတာရော internet သုံးတာရောတစ်လလုံးကိုလုံးဝခေါင်းမဆပဲနဲ့ပေါ့နော်အဲအဆင်ပြေနေသုံးနိုင်သွားတယ်အဲ့တော့အားလုံးကိုလည်းသုံးစေခြင်းနဲ့တွေ့တရားမျှဝေပေးတာပါပြော MPT B2B ပလန်ရယူတဲ့အခါမှာ MPT ကဘာကောင်းလဲဆိုတော့ကိုဒီပလန်ကိုရှောက်ချင်တယ်ဆိုရင်အဲဒီပလန်ကိုရှောက်ချင်ကိုရဲ့ဖုန်းကတ်လက်ရှိသုံးနေတဲ့ဖုန်းကတ်နဲ့ပဲရှောက်လို့ရတယ်ပြီးလို့ရှိရင်ဒါ free ဝင်ဆောင်မှုနဲ့ပေါ့နော် MRW company ကနေပြီးတော့ free ဝင်ဆောင်မှုနဲ့ရှောက်ပေးတယ်အဲပြီးလို့ရှိရင်တော့ကိုကဘာပဲလို့လဲဆိုတော့ဒါကိုရဲ့ဖုန်းနံပါတ်နဲ့နံပါတ်လေးကိုပြောပြပေးရုံနဲ့လည်းအဆင်ပြေတယ်ဒီအသေးစိတ်သိကျင်တာလေးရှိရင်လည်းဆက်သွယ်လို့ရမယ့်ဖုန်းနံပါတ်လေးကိုလည်းဒီပြောပြပေးထားမယ်နော်အဲအဲ့လိုမျိုးလေးကိုရှောက်မယ်ဆိုလို့ရှိရင်ဒါတီးလိုမျိုးပဲအားလုံးလည်းဒီကစေတနာနဲ့ပါအားလုံးကိုလည်းဖုန်းပေတွေတက်တာစီကျင်တယ် internet တွေဖုန်းပြောတာကိုပြပြဝဝလေးသုံးစင်ခြင်းနဲ့တော့အမျှဝေပေးတာပါအဲ့တော့အားလုံးပဲမိုးအေးအေးလေးမှာနေချမ်းသာရကြပါစေနားထောင်ခြင်းနဲ့ချင်းလေးရှင်လည်းပြောပြခဲ့ပါတရားမကြတဲ့အားလုံးဖြစ်ပြီးမယ်နော်တက်တာ